Alright လုပ်ငန်းရှင်များအားလုံးပဲမင်္ဂလာပါလို့ပြန်လည်နှုတ်ဆက်လိုက်ပါတယ်ဒီဗီဒီယိုမှာကတော့ကျွန်တော်တို့ကုန်ပစ္စည်းစင်းသွင်းတဲ့ပိုင်းနဲ့ပတ်သက်ပြီးတော့ပြပြပေးသွားမှာဖြစ်ပါတယ်ဒီဗီဒီယိုထဲမှာဆိုလို့ရှိရင်ကျွန်တော်တို့ category ဖြစ်တဲ့ကုန်အုပ်စုဘယ်လိုမျိုးခွဲခြားရမလဲ unit တွေဘယ်လိုမျိုးသတ်မှတ်ရမလဲပြီးလို့ရှိရင်ကိုယ့်စီမှာဝယ်ယူနေတဲ့ဖောက်သည်တွေရဲ့နာမည်တွေဖုန်းနံပါတ်တွေဒီ information တွေကိုဘယ်လိုမျိုးထည့်ရမလဲပြီးရင်ကိုယ့်ဆိုင်ကိုပြန်ပြီးတော့ကုန်သွင်းနေတဲ့ကုန်သည်တွေရဲ့အချက်လက်တွေကိုဘယ်လိုမျိုးဖြည့်တင်းရမလဲအပြင်ကျွန်တော်တို့ငွေပေးချိန်မှုနဲ့ပတ်သက်ပြီးတော့ pattern တွေကိုဘယ်လိုမျိုးဆောင်ရွက်ရမလဲဆိုတဲ့အကြောင်းနဲ့ပတ်သက်ပြီးပြပြပေးသွားမှာဖြစ်လို့ screen လေးကိုတစ်ချက်လောက်ကြည့်ကြည့်အောင်နော်Okay ဒါဆိုလို့ရှိရင်ကျွန်တော်တို့ AIPOS အယောင် software လေးကိုတစ်ချက်လောက်ဝင်လိုက်မယ်ပေါ့နော်ဝင်လိုက်ပြီဆိုတာနဲ့ကျွန်တော်တို့ဘာတွေ့ရမလဲဆိုလို့ရှိရင်အပေါ်ဆုံးမှာအခြေခံအချက်လက်ဆိုပြီးတော့ကျွန်တော်တို့ button 6ခုတွေ့ရပါလိမ့်မယ်ဒီထဲမှာကျွန်တော်ကုန်အုပ်စုဆိုတဲ့အကြောင်းကိုအရင်ဆုံးပြပြပေးပါမယ်ကုန်အုပ်စုဆိုတာကတော့ကျွန်တော်တို့ရောင်းချတဲ့ပစ္စည်းတွေအများများလာပြီဆိုလို့ရှိရင်ကျွန်တော်တို့တွေနဲ့ category အုပ်စုလေးတွေခွဲလိုက်တာမျိုးဖြစ်ပါတယ်ရေတန်းဆိုရင်ရေတန်းအများပေါ့နော်အချိုရည်ဆိုလို့ရှိရင်အချိုရည်များဆိုပြီးတော့ကျွန်တော်တို့အုပ်စုခေါင်းစဉ်နာမည်လေးတွေဒီမှာကျွန်တော်ရေးပေးလိုက်တာမျိုးဖြစ်ပါတယ်နော်အဲ့တော့ကျွန်တော်တို့ကုန်အုပ်စုလေးတွေကြိုပြီးတော့ခွဲထားခြင်းနဲ့ဆိုရင်တော့ဒီညာဘက်အောက်တောက်မှာဖြစ်တဲ့အပေါင်းဘတ်တန်လေးကိုတစ်ချက်နှိပ်ပြီးတော့ကျွန်တော်တို့ group နာမည်လေးတွေကိုကျွန်တော်ရေးထားလို့ရပါတယ်ဆိုတော့ကျွန်တော်တို့စားတောက်ကုန်ဆိုရင်စားတောက်ကုန်ပေါ့နော်အဲ့လိုမျိုးပုံစံမျိုးရေးထားလို့ရပါတယ်ကျွန်တော်တို့ဆိုလက်ဖက်နှစ်ပြန်ကျော်ဆိုလို့ရှိရင်လက်ဖက်နှစ်ပြန်ကျော်ဆိုပြီးတော့ရေးထားပေါ့ပြီးရင်ကျွန်တော်တို့စေကိုနှိပ်ထားပေးပေါ့ဒါဆိုလို့ရှိရင်ကျွန်တော်တို့တွေနဲ့လက်ဖက်နှစ်ပြန်ကျော်အုပ်စုဆိုပြီးတော့နာမည်လေးပေးထားပြီးသွားပြီဖြစ်ပါတယ်နော်ဆိုတော့ဒါဆိုရင်ကျွန်တော်တို့ကဒီလိုမျိုးလေးတွေအုပ်စုလေးခွဲထားမယ်ဆိုရင်စင်းသွင်းတဲ့အချိန်မှာလည်းပို့ပြီးတော့မြန်ဆန်သွားမှာဖြစ်ပါတယ်အဲဆိုရင်ကျွန်တော်တို့ကုန်းအုပ်စုခွဲတဲ့အပိုင်းလေးကိုတည်သွားပြီဆိုရင်ကျွန်တော် unit များကိုတစ်ချက်ကြည့်ပါမယ် unit ကတော့ကျွန်တော်တို့ဘောင်းချာတွေကိုဆွဲတဲ့အခါမှာကျွန်တော်တို့ပစ္စည်းရဲ့အမည်အပြင်ဘေးမှာဆိုရင်ကိုယ့်ရဲ့အရေးအတွက်ရဲ့သူ့ရဲ့ unit ပေါ့နော်ထုတ်လားပတ်ကင်လားဒါမျိုးတွေကိုသတ်မှတ်ရတဲ့unit အမျိုးအစားလေးဖြစ်ပါတယ်ဒါတော့ကျွန်တော်တို့ကတတ်မှတ်မယ်ဆိုရင်အောက်တောင်ကအပေါင်းဘတ်တန်လေးကိုနှိပ်ပြီးတော့ကျွန်တော်တို့ဒါထုတ်ဆိုရင်ထုတ်ပတ်ကင်ဆိုရင်ပတ်ကင်ဒါမျိုးလေးတွေကျွန်တော်တို့ကြိုတင်ပြီးတော့ရေးထားမယ်ဆိုရင်စီးရင်သွင်းတဲ့အချိန်မှာပို့ပြီးတော့မြန်ဆန်သွားမှာဖြစ်ပါတယ်အဲဆိုရင်စေကိုတစ်ချက်နှိပ်လိုက်ပါမယ်โอเคဒါဆိုလို့ရှိရင်ကျွန်တော်တို့ unit အခွဲသတ်မှတ်တာလေးတွေကိုနားလည်မယ်လို့ထင်ပါတယ်ထပ်ပြီးသတ်မှတ်သွားခြင်းနဲ့ဆိုရင်တော့အပေါင်းကိုနှိပ်ပြီးတော့ပဲ unit လေးတွေခွဲသွားလို့ရမှာဖြစ်ပါတယ်ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီမှာဆိုရင်ဈေးဝယ်သူများဆိုတာလေးထပ်ပြီးတော့တွေ့ရပါလိမ့်မယ်ဈေးဝယ်သူများကကို့မှာမြင်းနဲ့ဝယ်နေကြဖောက်တယ်တွေရှိရဆိုလို့ရှိရင်တော့ဈေးဝယ်သူများတွေဝင်ပြီးတော့ကျွန်တော်တို့ရဲ့ customer တွေရဲ့နာမည်ဖုန်းနံပါတ်တွေကိုကျွန်တော်တို့ကြိုပြီးတော့မှတ်ထားလို့ရပါတယ်မှတ်မယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ဒီမှာအပေါင်းဘတ်တန်လေးကိုနှိပ်ပြီးတော့နာမည်တွေလိပ်စာတွေဖုန်းနံပါတ်တွေဒါမှတ်ချက်လေးတွေရေးပြီးတော့စိတ်ထားလို့ရမှာဖြစ်ပါတယ်ဒါဆိုလို့ရှိရင်တော့ဒီနေရာမှာ customer တွေရဲ့နာမည်လေးတွေဝင်နေမှာဖြစ်ပါတယ်ဒါဆိုလို့ရှိရင်ကျွန်တော်တို့ဈေးဝယ်သူများဆိုတဲ့ customer သတ်မှတ်တာလေးတွေရမယ်ထင်ပါတယ်ပြီးရင်ကျွန်တော်တို့ကုန်သွင်းသူများကိုတစ်ချက်ကြည့်ပါမယ်ဒီထဲမှာဆိုလို့ရှိရင်ကျွန်တော်တို့ကုန်သွင်းတဲ့ကိုယ့်ရဲ့supplier တွေကိုသတ်မှတ်ထားမယ်ဆိုရင်တော့ကြိုပြီးတော့သတ်မှတ်ထားလို့ရပါတယ်အမှကျွန်တော်တို့အဲပိုင်းဆိုလို့ရှိရင်အဲပိုင်းကုမ္ပဏီကျွန်တော်တို့ရေးထားပေးပေါ့နော်ပြီးရင်သူတို့ရဲ့လိပ်စာလေးတွေကျွန်တော်တို့ရေးထားပေးပြီးရင်သူတို့ဆက်သွယ်ရမယ်ဖုန်းနံပါတ်လေးတွေကျွန်တော်တို့ရေးထားပေးလို့ရပါတယ်အကယ်၍ကိုကပြန်ပြီးတော့ကုန်သည်တွေကိုပစ္စည်းမှာချင်တာမျိုးဆိုလို့ရှိရင်လည်းအခုလိုမျိုးကုန်သွင်းသူများထဲမှာဝင်ပြီးတော့ကျွန်တော်ကုန်သည်တွေရဲ့နာမည်ကို search လုပ်ပြီးတော့ဖုန်းဆက်ပြီးတော့ဆက်သွယ်မှာယူနိုင်တာမျိုးလည်းဆောင်ရွက်နိုင်မှာဖြစ်ပါတယ်နော်ဒါဆိုလို့ရှိရင်ကျွန်တော်တို့ဒါကုန်သွင်းသူများကိုရမယ်လို့ထင်ပါတယ်ပြီးရင်ကျွန်တော်ငွေပေးချေမှုများကိုတစ်ချက်ကြည့်ပါမယ်ငွေပေးချေမှုများထဲမှာဆိုလို့ရှိရင်ကျွန်တော်တို့အနေနဲ့ default ထည့်ပေးထားတာ credit ပေါ့ credit ကတော့ကျွန်တော်အကျွေးဖြစ်ပါတယ်ဒါ cash ကတော့ငွေသားဖြစ်ပါတယ်အကယ်၍ကိုယ့်ရဲ့ဆိုင်မှာက keep ပေးတွေဝေပေးနေလေလက်ခံတယ်ဆိုလို့ရှိရင်เนาะကျွန်တော်တို့ကဒီ button လေးတွေကိုထပ်ထည့်ထားဖို့လိုအပ်ပါတယ်ထည့်မယ်ဆိုရင်တော့ညာဘက်အောက်တောင်အပေါင်းလေးကိုနှိပ်ပြီးတော့ add payment ဆိုတဲ့နေရာမှာကျွန်တော်တို့ keep နဲ့ပေးတတ်တယ်ဆိုရင် keep လက်ခံတယ်ဆိုရင် keep ရေးပြီးစေထားလိုက်ဝေးနဲ့လည်းလက်ခံတယ်ဆိုရင်ဝေးနဲ့ကျွန်တော်တို့ဒါရေးထားပြီပေါ့နော်ဒါဆိုလို့ရှိရင်တော့ကျွန်တော်တို့ကဘောင်ချဖြတ်တဲ့အချိန်မျိုးမှာဆိုရင်ဒါ KB နဲ့ပေးရဆိုရင် KB ကိုကျွန်တော်ရွေးလိုက်တာနဲ့ကျွန်တော်တို့ပြန်ပြီးစင်းချုပ်တဲ့အခါမှာ KB ဘယ်လောက်လက်ခံလဲဝေးရဘယ်လောက်လက်ခံထားတယ်ငွေသားကဘယ်လောက်အကျွေးရဘယ်လောက်ဆိုတာမျိုးတွေကိုကျွန်တော်တို့ပြန်ပြီးတော့စစ်ထုတ်ပြီးတော့စစ်ဆေးကြည့်ရှုနိုင်တဲ့ပုံစံမျိုးဖြစ်ပါတယ်เนาะဒါဆိုလို့ရှိရင်ကျွန်တော်တို့ဒီအခြေခံအချက်လက်ထဲမှာပါဝင်တဲ့ဒီ button လေးတွေကိုနားလည်မယ်ထင်ပါတယ်ဒီဟာလေးတွေနားလည်သွားပြီဆိုလို့ရှိရင်ကျွန်တော်တို့ကုန်ပစ္စည်းလေးစပြီးတော့စင်းသွင်းကြည့်အောင်ပေါ့နော်ကုန်ပစ္စည်းစင်းသွင်းမှုအတွက်ဆိုလို့ရှိရင်တော့ကျွန်တော်တို့ကုန်စည်များဆိုတဲ့ထဲကို
ဝင်ပေးရပါမယ်ဒီထဲမှာဆိုလို့ရှိရင်ကျွန်တော်တို့ဒါခဏကကုန်းအုပ်စုလေးတွေခွဲထားမယ်ဆိုလို့ရှိရင်ဒီအပေါ်မှာဘာတန်းမှာကုန်းအုပ်စုခွဲနာမည်လေးတွေပေါ်နေမှာဖြစ်ပါတယ်ဒီမှာကျွန်တော်တို့ရွေးပြီးတော့ကိုယ့်ရဲ့ကုန်ပစ္စည်းတွေကိုကျွန်တော်တို့တည်တံ့ခွဲထုတ်ပြီးတော့စစ်ဆေးရှာဖွေနိုင်မှာမျိုးဖြစ်ပါတယ်လူချင်းမင်းတို့စီမှာတော့ဒီနေရာမှာဘာမှမြင်ရသေးမှာမဟုတ်ဘူးပေါ့နော်အဖြူရောင်ဘလန်ကြီးပဲဖြစ်နေလိမ့်မယ်ဒါကတော့ကျွန်တော်ကစင်းသွင်းပြီးသားဖြစ်လို့မလို့ပစ္စည်းလေးပေါ်နေရပါတော့ဒါဆိုလို့ရှိရင်ကျွန်တော်တို့စင်းသွင်းဖို့အတွက်ဆိုလို့ရှိရင်ဒီညာဘက်အောက်တောက်မှာပေါ့နော်အပေါင်းဘတ်တန်လေးတွေ့ပါလိမ့်မယ်ဒီအပေါင်းလေးကိုနှိပ်လိုက်ဒါဆိုလို့ရှိရင်ကျွန်တော်တို့ပစ္စည်းကုန်စည်နာမည်ဆိုပြီးတော့တွေ့ရလိမ့်မယ်အဲ့နေရာမှာကိုရောင်းချတဲ့ပစ္စည်းအမျိုးမျိုးနာမည်ကိုရေးရမှာဖြစ်ပါတယ်အဲ့တော့ဒီမှာဆိုရင်ကျွန်တော်ကပစ္စည်းတစ်ခုရေးလိုက်မယ်ပေါ့နော်ဖိုးကြီးတောက်ဆိုပြီးတော့အဲ့တော့ရှမ်းကြီးပေါ့နော်ရှမ်းကြီးအဖိုးကြီးတောက်ပြီးရင်ကျွန်တော်တို့ကသူ့ကိုကုံအုပ်စုလေးတတ်မှတ်မှာဖြစ်ပါတယ်ကုံအုပ်စုလေးတတ်မှတ်မယ်ဆိုလို့ရှိရင်เนาะကျွန်တော်တို့ကဒီ join group ဆိုတာလေးကိုတစ်ချက်နှိပ်ပေးရမယ်ဒါဆိုလို့ရှိရင်ကျွန်တော်တို့အရှိမကုံအုပ်စုတတ်မှတ်ခဲ့တဲ့နာမည်လေးတွေလာပြီးတော့တွေ့ရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကအကယ်၍မတတ်မှတ်ခဲ့သေးဘူးဆိုရင်เนาะဒီမှာညာဘက်တောက်မှာအပေါင်းလေးရှိရယ်ဒီကောင်လေးကိုနှိပ်ပြီးတော့ကျွန်တော်တို့တတ်မှတ်ခြင်းနဲ့အကောင်စုနာမည်လေးတွေကိုကျွန်တော်တို့ရေးထားလို့လည်းရတယ်ပေါ့နော်ရေးပြီးသွားရင်တော့စိပေါ့နော်ဒါဆိုရင်တော့ဒီနေရာမှာလည်းတစ်ခါထည့်သွားလို့ရပါတယ်ဒီမှာတော့ကျွန်တော်ရှမ်းကြီးလက်ဖက်ကနှစ်ပြန်ကျော်ထဲမှာပါဝင်တာဖြစ်တဲ့အတွက်လက်ဖက်နှစ်ပြန်ကျော်ဆိုတဲ့အုပ်စုတွေကိုထည့်လိုက်မယ်ပြီးရင်အကယ်၍ကျွန်တော်ကတခြားအုပ်စုတွေကိုထည့်ပြီးတော့ထည့်ခြင်းနဲ့ဆိုလို့ရှိရင် join group ထဲမှာထပ်ပြီးတော့နှိပ်ထားလို့ရတယ်ဒါဆိုလို့ရှိရင်ကျွန်တော်တို့တခြားသော group တွေကိုလည်းဒါ join ထားပြီးလို့ရတယ်ပေါ့နော်ဒါဆိုကျွန်တော်ကစားတောက်ကုန်ထဲမှာလည်းထည့်ထားခြင်းတာဖြစ်တဲ့အတွက်စားတောက်ကုန်ဆိုတဲ့အုပ်စုတွေကိုလည်းထပ်ပြီးတော့ join ထားပေးလိုက်မှာဖြစ်ပါတယ်ပြီးရင်တော့ဝယ်ရင်းဈေးလေးကျွန်တော်ရေးပြရမှာဖြစ်ပါတယ်ဝယ်ရင်းဈေးလေးကျွန်တော်တို့ချပေးပြီးရင်ရောင်းတဲ့ဈေးလေးကိုသတ်မှတ်ပေးရမှာဖြစ်ပါတယ်အကယ်၍ကျွန်တော်တို့ဝယ်ရင်းဈေးမသတ်မှတ်ချင်ဘူးဆိုရင်0ကတော့ကျွန်တော်တို့ထားပေးရမှာဖြစ်ပါတယ်เนาะပြီးရင်တော့ကျွန်တော်တို့ unit လေးသတ်မှတ်မှာဖြစ်ပါတယ် unit လေးကိုတစ်ချက်နှိပ်လိုက်မယ်ဒါဆိုရင်ကျွန်တော်တို့ရှေ့မှာ unit သတ်မှတ်ခဲ့တဲ့unit ခွဲလေးတွေတွေ့ရလိမ့်မယ်အဲ့မှာမှကျွန်တော်တို့ကသတ်မှတ်ထားခဲ့တဲ့ဆိုရင်တော့ရွေးလိုက်ရုံပဲအကယ်၍သတ်မှတ်ထားတာမရှိသေးဘူးဆိုရင်တော့ညာဘက်အောက်ထောင်ကအပေါင်းဘတ်တန်လေးကိုနှိပ်ပြီးတော့ကျွန်တော် unit သတ်မှတ်နိုင်မှာပဲဖြစ်ပါတယ်เนาะဒါဆိုရင်ကျွန်တော်တို့ဒီမှာထုတ်လေးသတ်မှတ်ထားဖြစ်တဲ့အတွက်ထုတ်ကိုရွေးလိုက်မယ်ပြီးရင်တော့ကျွန်တော်ဘာကြီးတွေ့ရမလဲဆိုတော့မှတ်ချက်ပေါ့เนาะဒီstock ကိုကျွန်တော်စပြီးစဉ်းသွင်းတဲ့အချိန်မှာမှတ်ချက်လေးရေးထားခြင်းလဲဆိုရင်ရပါတယ်မရေးခြင်းဘူးဆိုလို့ရှိရင်လည်းလွတ်ထားလို့ရတယ်ပြီးရင်တော့ကျွန်တော်တို့ဒီ trust store ဆိုတာလေးရှိရပေါ့เนาะကျွန်တော်တို့အနေနဲ့ကဒီပစ္စည်းလက်ကျန်ကိုစစ်မယ်ဆိုလို့ရှိရင်တော့ trust store ကိုဖွင့်ပေးရမယ်အကယ်၍ကျွန်တော်တို့ကပစ္စည်းလက်ကျန်မစစ်ချင်ဘူးဆိုရင်တော့ဒီကောင်ကိုပိတ်ထားပေးဒါဆိုလို့ရှိရင်ကျွန်တော်စဉ်းသွင်းတဲ့ပိုင်းကပြီးသွားပြီပေါ့เนาะအကယ်၍ကျွန်တော်တို့ကဘာကုတ်လဲသုံးမယ်လက်ကျန်လဲစစ်မယ်သတိပေးမဲ့အရေးအတွက်ပေါ့เนาะ noteပြတဲ့ system တွေသုံးမယ်ဆိုရင်တော့ trust store ကိုဖွင့်ပေးရမှာဖြစ်ပါတယ်။အကယ်၍ဘာကုတ်မသုံးဘူးဆိုရင်ဘာကုတ်ကိုဒီနေရာမှာလွတ်ထားလို့ရပါတယ်။သုံးတယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ဘာကုတ်နံပါတ်လေးကိုထည့်ပေးပေါ့နော်။ကျွန်တော်တို့ပစ္စည်းရဲ့နာမည်ကျွန်တော်ပစ္စည်းရယ်ပေါ့နော်ဒီလိုမျိုးနောက်ကျောဘက်တွေမှာဆိုလို့ရှိရင်ဘားကုတ်လေးတွေပါတယ်ပေါ့အဲ့ဘားကုတ်နံပါတ်လေးကိုရိုက်ပေးရမှာဖြစ်ပါတယ်စကန်နာသုံးတယ်ဆိုလို့ရှိရင်တော့ကျွန်တော်စကန်နာချိတ်ပြီးတော့စီးရင်သွင်းလိုက်လို့ရတယ်စကန်နာမသုံးဘူးဆိုလို့ရှိရင်တော့ဒီဘားကုတ်နံပါတ်ကိုလက်နဲ့ရိုက်ပြီးတော့ဖြည့်လိုက်လို့ရှိရင်လည်းရတယ်ပေါ့နော်စကန်သုံးမယ်ဆိုရင်တော့ပို့ပြီးတော့ဒီဟာစီးရင်သွင်းတဲ့အချိန်မှာတော့ပို့ပြီးတော့မြန်သွားလိမ့်မယ်ပြန်ပြီးတော့ရောင်းတဲ့အချိန်မှာဆိုလို့ရှိရင်လည်းစကန်ဖတ်ပြီးတော့ရောင်းလို့ရတယ်ပေါ့နော်ပြီးကျွန်တော်တို့ကိုယ်ဆိုင်မှာရှိတဲ့အရေးအတွက်ကိုထည့်ရမှာဖြစ်ပါတယ်ကျွန်တော်အထုပ်ရည်100လို့ထည့်လိုက်မယ်ကိုယ်ဆိုင်မှာရှိတဲ့အရေးအတွက်ကိုထည့်ပေးပါပြီးရင်ကျွန်တော်တို့အနည်းဆုံးလက်ကျန်ရောက်လာပြီဆိုရင်သတိပေးမဲ့အရေးအတွက်ကိုထည့်ပေးရမှာဖြစ်ပါတယ်ဥပမာကိုကဆိုင်မှာအနည်းဆုံး10ထုပ်လောက်ထားခြင်းနဲ့ဆိုရင်10ထားပေါ့နော်အဲ့တော့ရောင်းနေနေနဲ့ကျွန်တော်တို့10ထုပ်ရောက်လာပြီဆိုလို့ရှိရင် software ကနေပြီးတော့လက်ကျန်နေပြီဆိုတဲ့အကြောင်းကိုသတိပေးမှာဖြစ်ပါတယ်โอเคဒါဆိုလို့ရှိရင်ကျွန်တော်တို့စီးရင်သွင်းတဲ့အပိုင်းလေးနဲ့ပတ်သက်ပြီးတော့ကျွန်တော်တစ်ချက်ပြန်ပြပေးမယ်ပေါ့နော်ကုန်စည်အမည်ပေါ့နော်ကျွန်တော်တို့ရဲ့ပစ္စည်းမျိုးမီထည့်တယ်ပြီးရင်ကုန်စုလေးသတ်မှတ်တယ်ဝယ်ရင်းစီရောင်းစီသတ်မှတ်တယ်ပြီးရင် unit ရွေးတယ်ပြီးရင်ကျွန်တော် trust store ကိုဖွင့်ပြီးတော့ကျွန်တော်တို့ဘာကုတ်နံပါတ်ထည့်တယ်ပေါ့နော်ပြီးရင်တော့အရေးအတွက်လေးသတ်မှတ်တယ်ကျွန်တော်သတိပေးမဲ့အရေးအတွက်လေးကျွန်တော်တို့ထည့်တယ်ပေါ့နော်ဒါလက်ကျန်အရေးအတွက်ပေါ့ဒါလို့ရှိရင်ကျွန်တော်တို့ကထည့်ပြီးသွားပြီဆိုလို့ရှိရင်စီကိုနှိပ်လိုက်လို့ရပါပြီဒါဆိုရင်ကျွန်တော်တို့ဒီနေရာမှာကျွန်တော်တို့ရှန်ကြီးအဖိုးကြီးတုပ်ဆိုပြီးတော့ပစ္စည်းလေးဝင်လာပြီဖြစ်ပါတယ်အဲ့တော့လူချင်းမင်းတို့စီမှာဆိုလို့ရှိရင်ကျွန်တော်တို့မြင်ရမှာဒီလို4000ကွက်နေတော့မြင်ရမှာမဟုတ်ဘူးအဲ့ဒါဘာလဲဆိုလို့ရှိရင်ဒီပေါ်မှာပေါ့နော်ကုန်စီများဆိုရဒီဘေးမှာကျွန်တော်အကွက်လေးရှိရင်ဒီကောင်လေးတစ်ချက်နေလိုက်လို့ရှိရင်ဒါမျိုးလေးကျွန်တော်စာနဲ့ပေါ်နေလိမ့်မယ်ပေါ့နော်ကျွန်တော်အနေနဲ့ပုံနဲ့သတ်မှတ်ခြင်းတယ်ဆိုလို့ရှိရင်တော့ဒီပေါ်က4000လေးကိုတစ်ချက်နေလိုက်ဒါဆိုလို့ရှိရင်ကျွန်တော်အခုလိုမျိုးအကွက်လေးတွေပေါ်လာလိမ့်မယ်ပေါ့နော်အဲ့တော့ပုံထည့်မယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ဒီရှမ်းကြီးအဖိုးကြီးတုပ်ဆိုရဒီစာသားပေါ်တစ်ချက်ထောက်လိုက်ဒါဆိုလို့ရှိရင်ကျွန်တော်တို့ကုန်စီအချက်လက်ဆိုပြီးတော့အခုလိုမျိုး product setting ဆိုတဲ့ပတ်သက်တဲ့အကြောင်းအရာလေးကြာလာလိမ့်မယ်အဲ့မှာကျွန်တော်တို့ဒီမှာပေါ့နော်chain photo ဆိုတာလေးကိုတစ်ချက်နှိပ်ပေးရလိမ့်မယ်အဲ့မှာကျွန်တော်တို့ကပြီးရင်ဒီမှာဆိုရင်
ချုပူတူတစ်ချက်နှိပ်ပြီးလို့ရှိရင် gallery ပေါက်လေးကြာလာမှာဖြစ်ပါတယ်ဒီထဲမှာကျွန်တော်တို့ကကိုယ့်ရဲ့ဖုန်းထဲမှာပုံလေးတွေထည့်ထားပေးပေါ့အဲ့မှာကျွန်တော်ပုံလေးကိုရွေးပြီးရင် chain ပူတူဆိုတာလေးကိုတစ်ချက်နှိပ်ပေးလိုက်ပါဒါဆိုလို့ရှိရင်တော့ကျွန်တော်တို့ပုံလေးပေါ်လာမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ပုံထည့်တဲ့အပိုင်းနဲ့ပတ်သက်ပြီးတော့တည်သွားပြီဆိုလို့ရှိရင်ကျွန်တော်ဘာထပ်ပြောမလဲဆိုလို့ရှိရင်တော့ဈေးနှုန်းခွဲတဲ့အပိုင်းလေးကိုပြပြပေးမှာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ဆွမ်းနာတော့ထည့်ခဲ့တဲ့အပိုင်းကတော့ကျွန်တော်တို့ကလက်လီဈေးထည့်ခဲ့တာပေါ့နော်အကယ်၍ကျွန်တော်တို့ကဈေးနှုန်းထပ်ပြီးတော့လက်ကားဈေးခွဲမယ်ဆိုလို့ရှိရင်တော့ဒီမှာကျွန်တော်တို့ကဒီဈေးနှုန်းများဆိုတဲ့ထဲကိုတစ်ချက်ဝင်ပေးဖို့လိုအပ်ပါတယ်ဈေးနှုန်းများတဲ့ဝင်လိုက်ပြီဆိုလို့ရှိရင်ကျွန်တော်ခုလိုမျိုးအကြောင်းအရာရဲ့ဈေးနှုန်းရဲ့စေ့ဆိုတဲ့ဟာလေးတွေ့လိမ့်မယ်အကြောင်းအရာကိုတော့ကျွန်တော်တို့ကကိုယ့်အနေနဲ့ပါကင်ဈေးဆိုပါကင်ဈေးပေါ့နော်ဟိုးစေ့ဆိုလို့ရှိရင်ဟိုးစေ့ဆိုပြီးတော့ရေးပြရမှာဖြစ်ပါတယ်ဒါဆိုလို့ရှိရင်ကျွန်တော်ရောင်းချတဲ့အချိန်မှာဆိုလို့ရှိရင်ကျွန်တော်လက်ကားဈေးတွေလာပေါ်ပြီးမှဖြစ်ပါတယ်ပြီးကျွန်တော်ရောင်းဈေးလေးသတ်မှတ်ပေးပေါ့နော်ကျွန်တော်ဟိုးစေးဆိုရင်ကျွန်တော်850ပေးမယ်ပေါ့နော်ပြီးရင်စီလိုက်နောက်ထပ်ကျွန်တော်တို့ထပ်ပြီးတော့အကြောင်းအရာလေးတွေရေးမယ်ဆိုလို့ရှိရင်လည်းရေးပေါ့နော်ဖာဈေးဆိုဖာဈေးပေါ့ဖာဈေးကျွန်တော်အဲ့လိုမျိုးလေးသတ်မှတ်ထားလို့ရတယ်ပေါ့နော်စီလိုက်မယ်ပေါ့နော်အဲ့လိုမျိုးလေးကျွန်တော်တို့ဈေးကိုခွဲသွားလို့ရမှာဖြစ်ပါတယ်ပြီးရင်တော့ကျွန်တော်တို့ဒါဒီပစ္စည်းဒီ expire date ရှိရဆိုရင် expire date ကိုတစ်ချက်နှိပ်ပြီးတော့ကျွန်တော်တို့ expire ဖြစ်မဲ့ date ကိုအရင်ဆုံးရွေးရမယ်ပေါ့နော်30ရက်နေ့မှာ expire date ထိမယ်ဆိုရင်ဒီစက်တင်ဘာ30မှာ okay နှိပ်လိုက်ပေါ့နော်ဒါဆိုရင်ပြီးရင်ကျွန်တော်တို့ကဘယ်နှစ်ရက်ကြိုပြီးတော့တတိပေးမလဲပေါ့နော်10ရက်ကြိုပြီးတော့တတိပေးမယ်ဆို30လို့ရေးလိုက်ဒါဆိုလို့ရှိရင်ဒီပစ္စည်းနဲ့ပတ်သက်ပြီးတော့ expire နီးလာပြီဆိုလို့ရှိရင်ကျွန်တော်တို့notice နဲ့ပြပေးမှာဖြစ်ပါတယ်နော်နောက်တစ်ခုကတော့ကျွန်တော်တို့ short ဈေးဖြစ်ပါတယ် short ဈေးကတော့ကျွန်တော်တို့ဒီပစ္စည်းကိုကျွန်တော်ရောင်းချတဲ့အခါမှာတခါတည်း discount သတ်မှတ်ပေးလိုက်တာမျိုးပေါ့နော်တစ်ခုချင်းစီမှာအဲ့ဆိုရင်သူကလည်းသူဖြတ်တာနဲ့ discount ကိုနှုတ်ပေးသွားမှာမျိုးဖြစ်ပါတယ် short မဲ့ရာခိုင်နှုန်းက 5% ဆို5နေလိုက်ဒါဆိုလို့ရှိရင်ကျွန်တော်တို့ကဒီပစ္စည်းကိုရောင်းတိုင်းမှာသူက 5% short ပေးသွားမှာဖြစ်ပါတယ်မ short ချင်ဘူးဆိုရင်တော့0ပဲပြန်ထားပေးလိုက်ပေါ့နော်Okay ဒါဆိုလို့ရှိရင်ကျွန်တော်တို့ဒါကုန်စည်အချက်လက်နဲ့ပတ်သက်ပြီးတော့ပြင်တဲ့အပိုင်းလေးကိုလည်းရမယ်လို့ထင်ပါတယ်နော် Okay ဒါဆိုလို့ရှိရင်ကျွန်တော်တို့ခုနကဟောပါတော့စီးရင်သွင်းလိုက်တဲ့အပိုင်းလေးကိုတစ်ချက်ကြည့်မယ်ပေါ့နော်စီးရင်သွင်းတဲ့ကျွန်တော်လက်ကျန်ကုန်စည်ရဲ့လက်ကျန်အရေးအတွက်ဆိုရင်100ထားတာပေါ့နော်ထားတာဖြစ်ပါတယ်အဲ့ဒါကိုကျွန်တော်တို့အနေနဲ့ပြင်ခြင်းတယ်ဆိုလို့ရှိရင်တော့ဒီအောက်မှာပေါ့နော်လက်ကျန်ပြုပြင်ခြင်းဆိုတာလေးရှိရပေါ့နော်လက်ကျန်ပြုပြင်ခြင်းတွေကိုဝင်ပြီးတော့ကျွန်တော်တို့ပြင်လို့ရမှာဖြစ်ပါတယ်ဒါကိုတော့ကျွန်တော်တို့ဒီထဲမှာဆိုရင် stock out နဲ့ stock in ဆိုပြီးတော့တွေ့ရလိမ့်မယ် stock out ကကျတော့သူကပြန်ထွက်တာမျိုးပေါ့ကျွန်တော်တို့ကပြောမယ်ဆိုလို့ရှိရင်ဒီစီးရင်ကိုကျွန်တော်ကအထုပ်100ပေါ့နော်ဒီမှာထွက်လိုက်မယ်နော်ဒီထဲကနေပြီးတော့ထွက်လိုက်မယ်ထွက်လိုက်လို့ရှိရင်ဒါခုခဏကကျွန်တော်ပုံထည့်လိုက်တာဆိုလို့ရှိရင်ဒီမှာလာပေါ်လာပြီပေါ့နော်โอเคဒါဆိုရင်ကျွန်တော်ကုန်စီတင်မှာဆိုလို့ရှိရင်ကျွန်တော်လက်ကျန်လေးတစ်ချက်သွားကြည့်မယ်ပေါ့နော်ဒါ back လေးထွက်ပြီးတော့ကျွန်တော်ဒီမှာကုန်စီကုန်ပစ္စည်းလက်ကျန်ဆိုတာတစ်ချက်ဝင်ကြည့်လိုက်မယ်ပေါ့နော်ဒီထဲမှာဆိုလို့ရှိရင်ကျွန်တော်ဒါ search ကိုနှိပ်ပြီးတော့ကျွန်တော်အဖိုးကြီးတုပ်ကိုရှာလိုက်မယ်ပေါ့နော်အဲ့မှာဆိုရင်ရှမ်းကြီးအဖိုးကြီးတုပ်က100ထုတ်ရှိတယ်ပေါ့နော်ထုတ်100ပေါ့နော်အဲ့တော့ကျွန်တော်ကဒီအထုတ်100ကိုကျွန်တော်အလွယ်တကူပြင်လို့မရဘူးပေါ့နော်ပြင်မယ်ဆိုလို့ရှိရင်စွမ်းနာလိုမျိုးဒီကုန်စီများတဲ့ကိုပဲပြန်ဝင်ပြီးတော့ဒီအဖိုးကြီးတုပ်ဆိုတဲ့ပုံတစ်ချက်တောက်ဒါဆိုကုန်စီအချက်လက်ကြရင်ကျွန်တော်ကဒီမှာလက်ကျန်ပြုပြင်ခြင်းဆိုတာကိုတွေ့ရမှာပေါ့နော်အဲ့မှာပါသူကဘာကြောင့်မလို့ဒီ stop out လုပ်ချင်တာလဲဒါမှမဟုတ် stock ကထပ်တိုးချင်တာလဲပေါ့နော်အဲ့ဒါကိုကျွန်တော်ကရေးပြရမှာဖြစ်ပါတယ်ကဲ၍ကျွန်တော်ကစင်းကိုစပြီးဆန်းသွင်းလိုက်တယ်ဗျာ100ဖြစ်ထားတယ်ဒါပေမဲ့ကျွန်တော်တို့တကယ်ရှိနေတာ90ပဲဖြစ်နေမယ်အဲ့ဆိုလို့ရှိရင်ကျွန်တော်ကပြန်ပြီးတော့နှုတ်ပြီးမှရလိမ့်မယ်ပေါ့နော်ဘာလို့ဆိုတော့ကျွန်တော်လွယ်တကူပြင်လို့မရအောင်လုပ်လိုက်တာပေါ့နော်ဒီ stock ကဘယ်ချိန်မှာနှုတ်သွားတယ်ဘယ်ချိန်မှာပြင်လိုက်တယ်ဆိုတဲ့မှတ်တမ်းတွေကိုကျွန်တော်လိုချင်လို့ပေါ့နော်တော်တော်များများကျွန်တော်တို့အဲ့ဒါတွေကဖြစ်တယ်လို့ပေါ့နော်လီယင်များရဲ့2ယောက်လောက်ကြယောက်ျားကပြင်လိုက်တယ်မိန်းမမသိလိုက်ဘူးဘာကြောင့်မလို့ယော့သွားမယ်ဆိုတဲ့အဲ့တော့ကျွန်တော်မှတ်တမ်းအနေနဲ့ကျွန်တော်လာပြီးတော့ကြံပြီးတာမျိုးဖြစ်ပါတယ်โอเคအဲ့ဒါဆိုကျွန်တော်အထုပ်100ရှိအောင်ကျွန်တော်90ပြန်နှုတ်ပေးမယ်ပေါ့နော်နှုတ်တဲ့ခါမှာကျွန်တော်ခေါင်းစဉ်လေးရွေးပြရလိမ့်မယ်ပေါ့နော်နှုတ်တယ်ဆိုရင် stock out ရွေးထပ်ပြီးတော့တိုးချင်တယ်ဆို stock in ကိုရွေးပြရလိမ့်မယ်နော် stock out နှုတ်မယ်ကျွန်တော်နှုတ်ပြလိုက်မယ်ပေါ့နော်အဲ့ဆိုခေါင်းစဉ်ပေါ့ခေါင်းစဉ်ထဲမှာကျွန်တော်ကဘာလုပ်ရမလဲဆိုတော့ပျက်စီးရလားနော်ဒါမှမဟုတ်ပျောက်ဆုံးတာလားလက်ဆောင်ပေးလိုက်တာလားအဝယ်ကိုပြန်ပေးရတာမျိုးလားဆိုတာမျိုးကျွန်တော်ရွေးပြရမှာဖြစ်ပါတယ်ဒီဟာကကျွန်တော်တို့တော်တော်လေးအရေးကြီးရလို့ပြောလို့ရတယ်နော်ရောင်းတဲ့ချိန်မှာဒီကိစ္စကိုကျွန်တော်စောင့်ဝတ်ပေးရလိမ့်မယ်โอเคကျွန်တော်ဒီကတော့ကျွန်တော်အခြားလို့ထည့်လိုက်မယ်ပြီးရင်အကြောင်းအရာပေါ့အကြောင်းအရာကကျွန်တော်တို့စည်ရင်းမတွင်ပေါ့နော်စည်ရင်မသွင်းပေါ့ဒါမှမဟုတ်လို့ရှိရင်လည်းစည်ရင်မသွင်းပြန်ပြင်ပေါ့နော်ဒါမျိုးလေးလုပ်လိုက်လို့ရတယ်ပြီးရင်အရေအတွက်ပေါ့နော်အရေအတွက်ကိုကျွန်တော်တို့90ပေါ့နော်ပြီးရင်ကျွန်တော်တို့ကဝယ်စီ900ပေါ့နော်သူဝယ်ထားတဲ့စီ900နဲ့ပြန်ပြီးတော့နှုတ်ပေးရမှာဖြစ်ပါတယ်နော်အဲ့တော့
အဲ့တော့ဒီဟာတွေနှုတ်တဲ့အချိန်မှာကျွန်တော်တို့ကအယောင်စင်းတွေကိုသွားမှာမဟုတ်ဘူးသူကသူဒါအကြောင်းအရာတစ်ခုအနေနဲ့ပဲကျွန်တော်တို့ကတက် file တစ်ခုအနေနဲ့ပြပေးမှာဖြစ်ပါတယ်ဒီလိုကြီးနှုတ်လိုက်လို့ကျွန်တော်တို့ရောင်းလိုက်တာမျိုးနဲ့တက်ဆိုင်နေတာမျိုးမဟုတ်ဘူးเนาะအဲဆိုရင်ကျွန်တော်တို့ကပြီးရင်စေလိုက်လို့ရပြီပေါ့เนาะအဲဆိုလို့ရှိရင်ကျွန်တော်တို့ဒီ stock ကိုပြင်လိုက်ပြီဆိုလို့ရှိရင်ကျွန်တော်ပစ္စည်းလက်ကျန်တွေကိုတစ်ချက်ပြန်သွားကြည့်မယ်ပေါ့เนาะ back ထွက်လိုက်မယ်အဲ့မှာကျွန်တော်တို့ဒီမှာလက်ကျန်အစီအငန်းစာရှိလိမ့်မယ်လက်ကျန်အစီအငန်းစာရဲ့ကုန်ပစ္စည်းလက်ကျန်ကိုဝင်ကြည့်မယ်ဆိုလို့ရှိရင်ကျွန်တော် search ကနေရှာလိုက်မယ်ပေါ့เนาะအဖိုးကြီးတော့အဲဆိုရင်ကျွန်တော်တို့ကဒီမှာလက်ကျန်50ပဲရှိတော့တာကိုတွေ့ရမှာဖြစ်ပါတယ်ဆိုတော့ဒါကိုကျွန်တော်တစ်ခါလေးပြတယ်ဆိုတာကစီးရင်သွင်းတဲ့အချိန်မှာပြန်ပြီးတော့ပြင်ချင်တာမျိုးဆိုရင်ပြင်လို့ရအောင်ပေါ့နော်မပြင်ချင်ဘူးလုံးဝဖြတ်မယ်ဆိုလို့ရှိရင်လည်းကျွန်တော်ဖြတ်ပလိုက်လို့ရတယ်နော်ဒီပေါ်ထောက်ပြီးတော့ပြင်ပြီးနှိပ်ပြီးတော့ဒီညာဘက်တောင်းကအမိုက်ပုံးကိုနှိပ်ပြီးတော့လည်းဖြတ်ပလိုက်လို့ရတယ်နော်အဲဆိုလို့ရှိရင်ကျွန်တော်တို့စီးရင်နေပါသွင်းတဲ့ပိုင်းမှာနားလည်မယ်လို့ထင်ပါတယ်ဒီမှာကျွန်တော်တို့ category လေးတွေကျွန်တော်ခွဲကြည့်လို့ရတယ်နော်ပြီးရင်ကျွန်တော်တို့ဒီမှာ level test နဲ့ပတ်သက်ပြီးတော့ဒီကောင်လေးနှိပ်ပြီးတော့ကျွန်တော်တို့အမည်တွေဆိုလို့ရှိရင် A to Z ပေါ့ကာကြီးကနေ R ထိထားခြင်းနဲ့ဆို A to Z ရွေးလို့ရတယ်နော် Z to A ပေါ့နောက်အချိန်ပေါ့အချိန်ကြတော့ကျွန်တော်တို့ပစ္စည်းနောက်မှာသွင်းတဲ့ဟာကိုအရှိဆုံးမှာပေါ်ခြင်းလားဒါမှမဟုတ်အရှိဆုံးစပြီးသွင်းတဲ့ဟာကိုထိတ်ဆုံးမှာပေါ်ခြင်းလားပေါ့နော်0 to 9 9 to 0နောက် available ကျတော့ကျွန်တော်ရနိုင်လားမရနိုင်လားပေါ့နော်အဲ့ဒါမျိုးသွားတာဖြစ်ပါတယ်နောက်တစ်ခုကကျွန်တော်တက်တန်းတွေအကုန်ဆုံးနဲ့နီးနေပြီဆိုရင်ကျွန်တော်ဒါမျိုးတက်ရွေးကြည့်တာမျိုးပေါ့နော်ဒါမျိုးတွေကျွန်တော်တို့ဒါခွဲပြန်ပြီးတော့စိတ်ပြပြီးတော့ကြည့်လို့ရမှာဖြစ်ပါတယ်နော်โอเคဒါဆိုလို့ရှိရင်ကျွန်တော်တို့ကုန်ပစ္စည်းစင်းသွင်းတဲ့ဘိုင်းနဲ့ပတ်သက်ပြီးတော့အခြေခံချက်လက်ပတ်တန်တွေကိုဘယ်လိုမျိုးသုံးရမလဲဆိုတာကိုနားလည်မယ်လို့ထင်ပါတယ်အကယ်၍သိချင်တာလေးရှိရဆိုရင်လည်း comment မှာမေးသွားလို့ရရယ်เนาะဆိုတော့နောက်ဗီဒီယိုမှာကျွန်တော်ထပ်ပြီးတော့တခြားသောကဏ္ဍတွေနဲ့ပတ်သက်ပြီးတော့ဘယ်လိုမျိုးသုံးပြရမလဲဆိုတာကိုဆက်ပြောပြပေးသွားမှာဖြစ်လို့နောက်ဗီဒီယိုမှာပြန်ပြီးတွေ့ပါမယ်ခင်ဗျာ